အားလုံးမင်္ဂလာပါဆင်မပြေ recess ကိုလုပ်ဆိုရဲကောင်းစဉ်နဲ့ကျွန်တော်ပြောပြရမှာဖြစ်ပါတယ်မိတ်ဆွေမှာစီးပွားရေးလူမှုရေးပညာရေးတို့မှာခက်ခဲတဲ့ဆုံးတရားရှိခဲ့ရဆိုရင်เนาะ recess လုပ်ရပါမယ် recess လုပ်ရဆိုတာသူတည်သနာပြုလာပါပဲဆိုလိုတာကိုယ့်ရဲ့အားနည်းချက်တွေအားသာချက်တွေကိုပြန်လည်လာပြီးတော့ဘာကြောင့်အဆင်ပြေဖြစ်နေရလဲเนาะစီးပွားရေးလုပ်ရဆိုရင်လဲငါဈေးရောမကောင်းတာငါ customer နဲ့စကားမပြောတတ်လို့လားဒါမျိုးပြန်လည်လာရမှာเนาะဒါမျိုးပြန်လည်လာပြီးတော့เนาะဟိုဈေးရောမကောင်းတာ customer နဲ့စကားမပြောတတ်လို့လားအကြောင်းရဲ့ company ကို customer တွေကမကြိုက်ဘူးလားเนาะသူတို့ကြိုက်အောင်ဘယ်လိုလုပ်မလဲဒါမျိုးပြန်လေ့လာပြီးတော့เนาะဘာကြောင့်မကြိုက်လဲဘာကြောင့်အဆင်မပြေလဲဆိုတာတွေပြန်လေ့လာပြီးတော့အဆင်မပြေအောင်ဘယ်လိုလုပ်မလဲဆိုပြီးတော့ပြန်လေ့လာတာဖြစ်ပါတယ်အဲ့ဒါအုံတော့သုံးရမှာပါအုံတော့ကိုလုံးဝသုံးရမှာပါအုံတော့ကိုတစ်ပတ်ဆိုတစ်ပတ်အချိန်ပေးပြီးတော့အုံတော့ကိုတခြားသုံးမျိုးလုံးရမှာပါအဲ့ကြောင့်မင်းတို့ရစီးပွားရေးမှာအဆင်မပြေဖြစ်နေတယ်လူဝေးမှာပညာရေးမှာအဆင်မပြေဖြစ်နေတယ်ဆိုရင် reset လုပ်ပါအုံတော့ကိုသုံးရသုံးမျိုးဘာကြောင့်အဆင်မပြေဖြစ်နေလဲဆိုတော့လေ့လာပြီးတော့အဲ့ဒါကိုအဆင်ပြေအောင်ဘယ်လိုလုပ်မလဲဆိုတော့စဉ်းစားပါလုံအောင်တော့သုံးပြီးလုပ်ရမှာပါတပတ်ကြာရင်ကြာမယ်တစ်လကြာရင်ကြာမယ်လုံအောင်ကြာရင်လည်းဟိုကြာကြီးကြာရင်လည်းကြာမယ်တော့ဒါပေမဲ့အများဆုံးဖြစ်ဖို့ဆိုရင်တော့အများဆုံးဖြစ်ဖို့ဆိုရင်တော့စာလုံးစာအုပ်တွေများများဖတ်စာအုပ်တွေရနေလေ့လာလေးစာအုပ်တွေရနေလေ့လာပြီးတော့ဒီမြန်စဉ်းစားပြီးတော့ပြန်ပြန်လုပ်ပါနော်ဟိုဟိုအဓိကကောတရားလုံးနဲ့ကြာနေမယ်ဆိုရင်လူတွေနဲ့တိုင်ပင်သင့်တယ်တိုင်ပင်မှာပေါ့နော်ဒါမျိုးတွေလုပ်ပါတော့အဓိကတော့ဒေတာကနေသုံးသပ်ရမယ်တိုင်ပင်ရမယ်ဆွေးနွေးရမယ်เนาะကြိုင်လဲတစ်ပတ်ကြိုင်ကြမယ်တစ်လကြိုင်ကြမယ်เนาะ6လောက်ကြိုင်လဲကြာသွားမယ်ပေါ့เนาะအဲ့တော့သူကြိုင်ရင်တော့ကြာပြီလေကြာအရင်ကအဓိကအောင်မြင်သွားဖို့ပဲဗျာเนาะအဲ့တော့ဒါကို reset ကိုတခြားလုပ်ပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်